Go, Yabby! Yabby, go. That's how you mean, huh? Yeah, yeah, yeah. अब बुई ना ये ले बुई ना बुई यार है बुई यार चलो रुपए माय मेंगला वालों माकू टूटो रुपए ना मालूम है इसे कौन है चुनी इसे कौन है चुनी कहना वालों जी कौन मारो चलो कैल्ला ओ वालों เป็นมากระโดดเล่นออกบ่เนาะยีสกายไอ้พวกได้ไอ้เล่นลูกบ่ดิพวกนี้ป่วยกองนี่หมดเลยป่วยกองมาเนาะจันจ้าแค่ไหนสิตะลิไปเก็บบ่ดิพวกนี้ป่วยกองนี่ป่วยกองแล้วป่วยกองแค่บ่น่าจะเราไปมาจินญาได้ดูตรงนี้อ่ะเนาะจันจ้าบักก็ไม่อยากจ้าจันจ้าบักก็เป็นไงซ้าได้ทุ่มเลยพูดอะไรพี่ลูกแกเว้ยไปแล้วเนาะแกเล่นออกบ่ไปเด้อ ไปก่อนเว้ยบ่าเนาะกับลูกเว้ยส่งอยู่ในปริตติเลยพี่อ๋อไปก่อนนี่เว้ยบ่าบ่ยี่เดียวเนี่ยไทม์มันนะพี่นะกับลูกเว้ยเจ้าเนี่ยทุกปีเลยตีมาเลยเจ้าเนี่ยเก้เว้ยบ่าเนาะมาการวันเด็บบ่าเนาะเว้ยอะไรกูมาสั่งเราเนาะกันแล้วเฉยๆเลยพี่เก๋อ๋อเก้เว้ยอะตัวเราก้าวมาแบบนี้นะกับลูกเว้ยก่อนนี่เว้ยแล้วเราจูงกันนี่เนาะกับลูกสาวไปดูไหมกับลูกสาวไปบ่าเนาะ ตาเล็กเว้นเท่าไหร่ตาเล็กกูแกตู้ละบ้ามาตู้ละบ้าตู้ซาบะบ้าแข็งแข็งเนี่ยแข็งเจ้าช่วยหนีหนีอะไรแกตู้ละบ้าเนาะ แกตรีละบ้านะเจสุบ้านะเฮ้ยเจสุบ้าโดนยังไม่ขึ้นอะไรเดียวละบ้าใช่ใช่แล้วก็ใช่แล้วก็ตัวนี้เลยอะไรกูได้ตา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 ต
ကဘယ်ဘယ်နဲ့ရှင်းနေငားနိုင်ကြည့်ရအေးဘလို့မင်္ဂညချင်လေဟောညချင်မို့ညနေပြီလေမောင်တော့မှာကဲဒီယာဟုတ်ကဲ့ပါကိုကြီးနော်ကကြီးဆယ်ရှိတဲ့မင်းနဲ့ကိုကြီးကျွန်တော်ရှာလို့ကကြီးဆယ်ရှိတဲ့ကကြီးဆယ်ရှိတဲ့ဘယ်လောက်ရှိလဲဆယ်ရှိဘယ်လောက်ယူမလဲချမ်းလေးဒီပေးမယ်ဒီမလေးသတိအေးအဝချမ်းလေးသတိရမယ်နော်ဆယ်ရှိဘယ်လောက်ရှိလဲကကြီးကပေးတာလီရမလားချဲလေးဒီတလီရရပါနေပြန်တော့ဒီမှာရကနေမင်းတို့ဘယ်နှလီရုံးမလဲတလီပဲတလီရပြီရချဲလေးဟိုညီလေးဟိုဘကင်ကိုလမ်းလွှဲလိုက်နော်ဘကင်ကိုလွှဲလိုက်ပြီလားပြီဘူးဘကင်လွှဲငါဟိုဟိုပို့ပေးမယ်ပြန်ငါဟိုဟာဘာလဲဟိုအေးဟိုဘန်ဘန်ဟိုပို့မယ်နော်โอเคโอเคညီလေးတလီရလာနော်ဆယ်ရှင်ညီလေးပေါ်ကြီးနော်ဟိုဘာလဲဘကင်မပို့နိုင်ဘာပန်းရှိအေးဟိုအကိုပြီးတော့ဘန်ကဘန်ကပို့ဘန်ကဟိုအပ်ပြီပဲနော်ညီအေးညီလေးပြေးပြေးကဲဒီကွာလို့ကဲအမကတော့တက်ပါကဲဟိုင်းပါကိုဟိုင်းပါကိုမလေးကဲကပ်ဘလူးစပ်ပေးပါနော်ဟောဝေးတစ်ဆက်ရှိဝေးတစ်ဆက်ရှိတယ်လားကူလာတယ်ဝေးတစ်ဆက်ရှိတယ်လားညီမလာတယ်ချန်ချောင်းโอเคအမကတော့လက်သတိပါဆက်ရှိတယ်ဆက်ရှိတယ်ဆက်ရှိညီတလီတယ်ကိုစီနော်မင်္ဂလာပါကဲကပ်လူးဘက်ကဆက်ရှိပေးမယ်ဆိုယူမဲ့လူတွေရှိပါတယ်လို့နော်အမကသတိလက်ဆက်ရှိတဲ့အတွက်ဘလို့နဲ့ကျွန်တော်ကြားချပြီးပြောရင်ယူပြောပါတယ်လို့နော်အမကသတိလက်မှာဆက်ရှိရတာနော်ရဲ့နှစ်နေတော့နော်โอเคကျော်ရည်ပြောတာဒီလေး CG လို့လုပ်ပါမယ်နော်ကျွန်တော်တွေ့နေပါဆက်ရှိငါတော့ရပြီကိုရပြီခိုင်းခိုင်းခိုင်းရပြီရငါလည်းရတယ်ချိုးလေးချိုးလေးငါယူမယ်ဟုတ်ပြီငါတော့ရပြီငါတော့ရှိသေးရောကဲဆယ်ရှိဖို့တော့ဒီလိုလာကြည့်လိုက်ဒီကောင်ကလည်းအားလေးကြီးပေးခဲ့ပါတော့နော်တွင်းငယ်စားပေးထိုးတာလေဒီလူဒီကြီးဒီကြီးအေးစအာကဲအမကတော့တပီးလက်ပါတော့နော်ဒီမှာပွဲရစားပါတော့ live ရတဲ့ပေးခဲ့ပါဆယ်ရှိတယ်နော်ကပူးစားပေးပါ9000ပရိုက်ပွဲလို့မနေဘူးပွဲနေအောင်စားကပူးစားပေးနော်
ကျွန်တော်ဒီချားတော့မသိဘူးဒါပေမဲ့ရမ်းပြောတာပါလူတန်းတော့မဟုတ်အောင်ရရင်အောင်ရရင်ဘေးစီမရောက်ခင်လေးမှာပါနော်ဟုတ်ကဲ့ဘေးစီမရောက်ခင်လေးပါဘေးစီမရောက်ခင်လေးပါအောင်ရရင်ဘေးစီမရောက်ခင်လေးမှာဘေးစီမရောက်ခင်လေးပါဆက်ပွဲကမကူဘူးကြီးအမေဝန်ကြီးလေးစီမင်းဝေးကြီးလေးမင်္ဂလာပါနော်လိုင်းရှယ်အသေးလေးပေးခဲ့ပါလို့ကြွရင်ဒီလိုစားပွဲထိုးတာလေကျွန်ဒီမပေးတာလေကျန်ကြောင်းဒီဘုတ်
ကဲမော်လမြန်16ကျော်ပါညီရှားတဲ့အတိုင်းပဲနော်အမှန်ကတော့3ဩပါကုလာတယ်ဘီလူးထုတ်တာတယ်မပီတယ်ဒီကွတ်ဟေးဟေးဟေးကြွေးကြွေးပါလေတန်ကဟယ်လိုအော်မထောက်ဘူးဒီမှာပေါ်ရည်များရှိတယ်တကယ်ချိန်ကောင်းရတယ်ဟုတ်ပါဘူးတကယ်ချိန်ကောင်းတဲ့ပွဲတစ်ပွဲပါတော့တကယ်ကောင်းတဲ့သားသမားတွေလောလောကုန်နေကိုတဲ့နော်ကုန်ရပူးလားကုလက်တယ်ဟုတ်ပါဘူးလားကုလက်ဆယ်ရှိကို200ကိုဆက်လိုက်ပါတော့နော်ဟုတ်ပါဘူးကုလက်ဆယ်ရှိကို200ကိုဆက်လိုက်ပါတော့နော်ဟိုဒီထူတာတယ်ထူတာတယ်ကျွန်ဒီမပါရတယ်ကျန်ကြောင်းဟိုးတကယ်ကောင်းတဲ့သားသမားပါရရင်ရပြီကိုချက်လေးပဲ3000လောက်အောင်လေโอเคညီလေးနည်းနည်းကြည့်နေပါတော့အခုရသုံးတော့လောက်ရှိတယ်ဒီဘက်ကလောင်းနေတာလေးညာငါလုပ်ပြီးပါဟုတ်ကဲ့ကနော်ဟိုဒီရတော့ဝယ်ကြည့်တယ်တကယ်တည်းစာပြန်ထုံးမယ်အမှတ်3ရောပါဟေးအမှတ်ကတော့ကြောက်သွားလို့တော့43 degree 43ပါကဲသူငယ်စာပြန်လုံးပေါက်သွားတယ်ရောက်တယ်နော်ရောက်တယ်ကျွန်တော်ဘူးယူဟန်နေပါ43ပါကဲသူလေးမင်္ဂလာပါနော်အေးပါကဲသူငယ်စာပြန်ပါညလောင်းကိုပဲကြည့်ကျေထူလာတယ်ကဲအမကတော့5 3မကတော့5 3ဖြစ်နေပါတယ်ချုပ်လေးပွဲဟန်းကြော်တယ်ဟုတ်ကဲ့ပါဘူးဟုတ်ကဲ့ပါခဏပါအဲ့အထိုင်အဘိနေတဲ့တူပူကြီးရဲ့အေးတူပူကြီးကြီးနိုင်ရဲ့ကပ်လူမာလာတယ်ဒီစေးဒီစေးကိုကျေးစေးမမီကချက်ညောင်းကိုကန်နေဟုတ်စစ်တီးပါအမှတော့စစ်တီးဖြစ်နေပါပြီနော်တကယ်ပါလို့မော်လမြန်တော့ဟိုဘက်သုံးကန်ဆော့ရေဆိုတာအားလေနင်းတော့လောက်နေလောက်နေလောက်နေမညာဘူးမညာဘူးလောက်နေစစ်တီးကနော်38တယ်လမ်းရှောင်းလမ်းရှောင်းချင်းစီတိုင်းမရှိဘူး38တယ်လို့ဟုတ်တယ်ညိုလင်းလက်ကန်သာလမ်းကန်ဘာလို့ဆေးရဝါးဆေးကဆောင်းမကြော်ဘူးချင်းနေပါလေနော်တဲလို့လမ်းရှောင်းလမ်းရှောင်းနေလောက်နေလောက်နေဥမာကြည့်တာလမ်းရှောင်းဒီကောင်းတော့တဲလို့ပြောရတယ်ကောင်းတယ်လေအစီအစဉ်ရအောင်နော်အမေငါမေငါ့ကိုစားရဖို့ပြီတောင်တင်မြောက်တောင်တင်မြောက်နော်တောင်တင်မြောက်လိုက်လွင်နေလို့တောင်တင်မြောက်ကဲဖွေးစားပေးထုံးမယ်စစ်တတိပါဘိုးလာတယ်ကပလူအဲဘိုးကြီးပေးပါဘူးစားပေးပါကဲစားရင်ချင်း3စစ်ပါဟုတ်ကဲ3စစ်ပါအားပေးနေတဲ့ကိုဘိုးကြီးရေမော်လမြန်သုံးအားပေးနေတယ်โอเคနေလင်းအောင်မင်္ဂလာပါနော်ချုပ်လေးစားပေးထုံးမယ်နော်ဘိုးလာတယ်ကြားတယ်ကြားတယ်ကျွန်တော်ချုပ်လေးချွတ်နီးကိုကောင်းတယ်ဝါကောင်းတယ်လေနော်ကြွရဲ့နိုင်ရည်ဟုတ်တယ်ဗျနော်နိုင်တယ်ပါမင်းလေတာအကုန်သိရဲ့နိုင်တယ်ပါတယ်ဘာရအဲ့သွားမင်းလေတာလို့နေတယ်ရအယံမုန်းတယ်ဟဲ့သူတို့ဘာကြိုက်တယ်လဲသိတယ်သူကမရောက်တာနားလည်းပြလိုက်စာပင်ကြီးလက်ပိုက်တယ်တကယ်လက်ပိုက်ပါစစ်တရီပါနော်ကဲအမကတော့စစ်တရီပါပြောတော့လဲထိုင်ထိုင်ထိုင်ကိုထိုင်ပါမင်းထိုင်ထိုင်ထိုင်ဆယ်ကျောင်းတစ်ဆယ်ချစ်ပေးမယ်နဲ့ဆယ်ချစ်တော့ဆွဲမယ်လို့ရှိပြီနော်ရှုပ်နေရေရှိလာကိုရေရှိဟမ်ရရကိုထိုင်ကျွန်းညိကြိုက်ပါတဲ့တကယ်ပါတယ်နော်ကျွန်းညိကတော့ကျွန်တော်ကြိုက်တဲ့ကစားသမားလေးကျွန်းညိကပါတယ်ကျွန်းချစ်ကျောင်းတကယ်ပါပါတယ်ဘူးမလာရီကခုံပြအာယူကခုံအားလို့ပေးမယ်စားပြပါထိုးထားတယ်ထိုးလေးထုတ်ပေးထားတယ်ကတိမာထားတယ်ဈီးခွက်ရိုက်တယ်ဟဲ့ကဲအမတော့3စာပေချင်း3စစ်ပါကပ်လူစာပေထိုးရမှာနော်ကိုကြီးကကြည်ရကြည်ရဒီဘောနော်သူကဆရာနည်းနည်းစကားပြောလာတာသူ့အခြေအနေသူကခီးတီးဆောင်နေဆိုတော့သူ့အခြေအနေသူရှိတယ်နော်ဒီလိုမျိုးလေးကြည့်ရပါအချက်နည်းနည်းတက်လို့ရတာစမ်းနေတယ်လို့ပဲဘောနော်ချွတ်နီချက်ချောင်းမပေးရတယ်ချွတ်နီမလာနဲ့ကြံကြောင်းโอเคကောင်းတယ်နော်ကောင်းတယ်နော်နားမလုံနဲ့ကောင်းတယ်နားမလုံနဲ့နော်စစ်3ပါလို့နော်ဒါကောင်းတယ်ဟုတ်ပါတယ်ကုတ္တိစကားပြောပြီးနေတာပါ။ဟောတယ်နော်ကောင်းတယ်နော်။ကြည့်ပြီးနေတော့။နားမလုံနဲ့နားမလုံနဲ့။ဘုကလည်းဈီးခွက်တစ်ပောက်ပဲဖိုက်တယ်တစ်ပောက်ပဲနိုင်ကြတယ်ဒီဘက်ကလည်းချက်ချောင်းတစ်ပောက်တိုင်းတစ်ပောက်နိုင်တယ်။ဒါပေမဲ့အကယ်နဲ့ပေါ်လာတယ်နည်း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 ခါနေနော်။ဒါပါပဲ။7 3ပါ။အမက7 3ပါတဲ့နော်။ပို့ရတယ်ကပလူး။မပီးရတယ်ဈီးခွက်။ဟုတ်ပါဘူး။ဟုတ်ပါဘူး။ဆက်ပေးတယ်ဈီးခွက်မှာလာကတော့ဆာဗစ်ချိန်37ဖြစ်နေပြီနော်ကပလူးကပလူးဆာဗစ်ထိုးပါမယ်ဟုတ်ကဲ့ပါနော်ကိုရေးနိုင်ကပလူးဆာဗစ်ပါထိုးရတယ်ရောက်ပြီလားကျွတ်နီးကျန်ကြောင်းအောင်ဆုံးဒါလေးကောင်းဆုံးကိုကြီးပြည့်နေမှာထိုးရခင်ရမှာ
Sabit chain 7-3 ba. Kamuru show yin na de we blue le sat. Tinga de sabit thu ba me. Ro we sat da ba de no. Show yin thuru lu a jao le ne pyan sat wo shi ba de. Sao ni a be ja ba wo na. We kaung ni da me no sat dai. Kablu sabe thua ba no 37 ma nayao tei ma mengla ba no te kablu sabe ba kablu khu da le ko chwe ni ma la le chen jao o kablu pyan se o chwe ni pyan se pyan se chen jao ye fucking okay ko sabe ma ye se ba myo ka le chen jao na chin ri a do kaung la le ja a man ba no ma yao ma le da so ni ya no aku khaida pyan so a taw sa le ma chi ni no ka da ma training a le chi de ka nya jao ကျွန်တော်ကောင်းတယ်ဆက်လာကပ်လူစားပြပါကပ်လူထိုးလာတယ်ကျန်ရောမှားလာတယ်ကိုကျွတ်နေမြောက်လာတယ်ကဲနေဟိုးဝေးဝေးဝေးပါတယ်7 4ပါ7 6ပါဆက်ပြန်ထိုးလားတက်တက်ကဲတိုင်းရောပေါ်လာပါတယ်လို့နော်ဘာကောင်းပါလဲနိုင်နိုင်လို့ရပါလား ဒီကြီးရတယ်လားဂျိုးစိုးရေမရတော့ပါဘူးเนาะနောက်ပွဲနောက်ပွဲယူမဲ့လူတွေမျောတာပါနောက်တစ်ချက်ရှင်နေပြီးမယ်เนาะဒီပွဲကဒီပွဲပြီးလူချင်းနဲ့ပြန်ကစားဖို့ရှိတာလေမော်ဒယ်နေသုံးနိုင်ခဲ့ပြီပေါ့เนาะပွဲတော့အမကဘာပြောလို့မရသေးเนาะ7 4ပါခင်းရတယ်မှာပါပေါ့ဗျာဆက်ကြပါဦးဒီလူပြောရှင်နေတိုင်းမင်္ဂလာပါเนาะကျွန်တော်တိုင်းရှင်အသေးလေးတွေ့တာเนาะနည်းနည်းဒီလိုကြည့်အောင်ဟုတ်တယ်
มีมีมีจันจ้าเอ้ยกันเลยยอมกูอยู่นี่ไงเนี่ยเสียบาเลยก้าวมาเลยพี่เนี่ยเนี่ยก้าวซ้อมเก็บมันกันหรอเอ้ยเสียบมันเนาะเอ้ยเสียบมาบาเลยนะเอ้ยกูบาเลยกูไม่รู้ไม่ชื่อเราเลยตัวบาบี้เลยเสียบกว่าจังเลยไม่ยอมไม่ยอมเราตายอันนี้เราไม่ตายเราบ้างที่อาจจะได้ดูไปแต่ห้องห้องมาจะต้องทำมาตายเราบ้างเหรอ ไอ้ผู้ว่าโอเคนี่เจ๊ดูว่าเชื่ออะไรก่อนเนาะผู้เปียเลยที่เดียวโอเคคนนั้นจะตัวไปก็อะไรคนนั้นจะเรื่องที่เนี่ยมาเลยที่ไหนที่ไหนเนาะมาเนี่ยที่นี่เราเลยว่าที่ว่าตัวละไอ้อาชีพเราเลยแต่เมื่อกี้เราไอ้ผู้ว่าเจ๊ดูว่านี่ไอ้ผู้ว่าเนาะที่ดูว่าเราเลยว่านี่จะดูทุกคนนิสัยแบบเนาะมาโน้มมากระโน้ม ช่วยเงี้ยซาเป๋บ้างมันก็เอ้ยกูบ้างไปงานไปชิไปไหนซาเป๋กูเป็นคนนั้นยังโตกระจิ้วโตมาเลยเนาะจะเต็มมาแล้วนะอาซาระแกช่วยเงี้ยซาเป๋บ้างไปไหนเนี่ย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 ไปไหนเ
ลูกคุณมีเยอะแกเนาะส่งมาครับมาตัวเราอินดียามาหมดแล้วเนี่ยแล้วเชียร์เตลี่ไปเก็บอ่ะเอ้ยซีบ่ทุบอะไรกระดุมมาแล้วเนี่ยโอ้กูยังว่าจะเอาเดียวนะทีนี้มีคนมาว่าโอ้เบลียาวนี่เชิญโพเอ้ยว่าเอ้ยโอ้เบลียาวเดียวๆนี่เป็นยามาแล้วมันดียาวๆนี่เชียร์พี่อะไรกูอีกเชียร์ตัวนี้เนาะกูรู้เชียร์ตัวนี้เราไปแล้วเชียร์เตลี่ไปเก็บโพเอ้ยว่ากระดุมซาไปทุบอ่ะเนาะ มาก็รอโฟเอ้ยว่ากระดุมซาไปบ้างเนาะโฟเอ้ยว่าดับลูโฟอะไรกูจะนี่มาอะไรยังยาวไปทำอะไรโอ้ตอนนี้เนี่ยกูจะบอกอีกทีได้เลยเจ็ดดีเนาะมาก็รอเอ้ยโฟว่าเอ้ยโฟว่านี่ลีลาเนี่ยเอ้ยนี่ลีลาเนี่ยลาเก๋เนาะเก๋ดูอะไรช่วยเงี้ยโชว์ลิ้นมาอะไร กับลูกมันทำอะไรดีกว่าไปเที่ยวไปเที่ยวไปเที่ยวมาก็ร้องไห้ฟูอ่ะเนาะไห้ฟูแกมาร้องไห้ฟูสุดแล้วมันก็ยาวชีดูยากเลยเนาะดาบีเนี่ยสมมติว่าเราไม่ร้องมาดีตรงนี้แกช่วยหนึ่งสามเป็นมาฟูอะไรเจ้าเลี้ยวโชว์ลิ้นทวีอะไรดีกว่ามาอะไรเสร็จดิโอ้โหแกมาก็ร้องมาก็รับฟูฟินีแบบนี้เนาะฟูบาร์เนี่ยฟูจะอีกเจ้าหนึ่งเลย เออดูเจ้าเนี่ยดูเนาะนั่งเจ้าเนี่ยไปเกี่ยวว่าอารมณ์มิโนอาเนี่ยเป็นสะดวกหรอไหมอารมณ์
ညချက်မှာပြောတရမှာငါစာတင်လက်တင်ပြီးတော့သုံးနေပြီ။ဟိုအမကတော့တန်းဖိုးပါနော်။စီနီယာဂျူနီယာဟိုဘက်ကတန်းဖိုးပါ၁၀မှတ်၄မှတ်ပါ။လက်ဖိုးပါဟလာဘွေးပလာလက်မဲ့ဒါဒီပွဲကောင်းလေးလာပါနော်။တန်းဖိုးပါကနော်အလေးပဲမဟုတ်တော့တောင်းဖိုးပါ။ဒီကြီးကောင်းတယ်အလေးကြီးကောင်းတယ်ပေါ့နော်။ကောင်းတယ်ဆက်ပွဲဆိုတော့ဆက်ပွဲလေးရောကောင်းကြပါလေထိုင်းနေကောင်ဆက်ပြီးကြည့်တယ်သူ့ကောင်းပါရဲ့ဒီကွာကဲအမကတော့ကိုတဲမှာကိုတဲမှာအမေရေရရရဦးတဲမှာချုပ်ကလေးစားပြထိုးနော်ကဲချုပ်လေးစားပြထိုးမယ်နော်ချုပ်လေးထိုးပေးရတယ်ကိုကျော်နီမာလာလေကျန်ကြောင်းဘာမတိုက်ရဲ့မာလာလေဘာမတိုက်အားရှိပါဘူးဒီနေ့ကပြည်ရရှိကိုထောက်ပါနားလေရနားပါရေးတယ်ဒီပဲကြီးတောင်းထားပါကျွန်တော်ဘာလက်ပါဟိုထားရောက်ဟိုတော့ဘာမှမရှိမစပါဘာလက်ပါဟိုကနေပါလေနော်ဟိုကထားရောက်ထားပါဒါပဲရှုပ်ဖို့ခုလေးကတ်လို့ရတယ်ကိုမေရောကျော်နီမာပြရတယ်ကျန်ကြောင်းဟေးရိုက်ဟောနေလက်ပါโอเคนะครับบาบูโดโดเนี่ยนาวแว่ไม่ตีได้อูนาวแว่ดูๆโตเตี่ยวเชิงมาโดแล้วไม่ตีโดไหนว่ะเนี่ยไปเอามาก็เราสิดสิดตันสุดแล้วมันก็ยောက်ชิดได้เนาะ4แมมกว่าแล้วโอเคชูลิซ่าไปบาโอเคชูลิโทรได้ကိုကျွန်းကြီးချောင်းမြိုင်မာတာလေဒီတော့ဘယ်ကြောင့်အဲ့ဒါပြည်ပါတယ်နော်အားကြောင့်ဘယ်လိုပဲမရှိလောက်ဘူးလို့ပြောချက်ပြီးလုံးပါဟုတ်ဟုတ်ရပြန်နော်ဒါပေမဲ့မင်းသားကြီးကွဲဒီမှာမရှိပါဘူးကွန်မန်ဒါတို့လည်းဒီမှာမရှိဘူးဟုတ်ပြီလားတော့ဘယ်တော့လာရင်မင်းကဆော့ညမဆော့လို့မရဘူးဟုတ်ကဲ့အချင်းကြီးစားပြထုတ်မယ်ဟုတ်ကဲ့ကျိုးမယ်ကျိုးမယ်ဒီရတာဒီနေ့ဘာပဲလဲတော့လုံးရှုံးမှာပုံတော့ရိုးနေတယ်နော်မကုံတော့ကိုရံမှာကျွန်တော်ဝိုင်းမနေချင်ပါရှုံးလဲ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 ကန်လဲကန်ကန်ကြီးတယ်ဟာရှုံးလဲရှုံးလဲကန်လဲကန်ကန်ကြီးတယ်ဟာကန်လဲကန်ရှုံးလဲရှုံးလဲစစ်လက်ပါမှန်ပါစစ်တန်းပါကောင်းတယ်ဆိုတော့ကောင်းပါဆုံးခွေးလားခွေးလားဒီကောင်းမိုင်းကောက်တောင်းကောက်ပြီးတော့ကျွန်တော်ကထိုးလေးထိုးတယ်အဲ့ကိုချက်မှားတယ်ကျွန်တော်ချက်လိုက်တာကောင်းပါကျွန်တော်ကောင်းပါမဖြစ်နဲ့မဖြစ်နဲ့နောက်ပိုင်းကျွန်တော်ကဘယ်လိုဖြစ်ရောချောက်ချိန်တာအဲ့အခုဟိုမှာဖွေတာ60ဒီမဆိုးတော့ဘူးအေးကြီးလေးမဆိုးတော့ဘူးရောက်တာလေကွာ60ဆောင်းတယ်အဲ့ဒါမဆိုးဘူးတောင်းလို့မရဘူးတောင်းလို့တောင်းရအောင်အဲ့ဒါဗီဒီယိုတင်ကဲတော့ကောင်းပါတယ်ကဲဘယ်လိုလိုက်တယ်ဟေးဘိုက်โอเค16 11 6ဆိုတာမျိုးရောက်ရှိလို့လာခဲ့ပြီเนาะ11 6ပါရှင်သူမင်းသားရုပ်ပွဲမရှိဘူးပြန်เนาะ11 6ကြီးလေးကိုမဆော့တော့ဘူးမပြက်လေတပွဲမနိုင်ဘူးကိုဆော့လဲကြာထုတ်ပြီဆော့ရတို့မရတို့ခွေးနဲ့ထိုးတယ်ဒီခါတော့ကျွန်တော်ဟိုဘက်လာပြီဘယ်လိုမှတက်တာလို့ဘယ်ပဆိုင်ရပါ့မလဲ။ဝမ်းမှာတော့ရရောအမတ်လည်းပဲလို့ရှော်ရင်ဒီခက်ပါ။ကိုလုံးပြောနေတယ်ကိုလုံးပြောနေကြီးကိုလုံးပြောနေတယ်ခက်ပြပေးချင်တာပါ။ကိုလုံးကခက်ပြပေးလိုက်ချင်တယ်။ဟိုဘက်ဟိုဘက်လေးပြေးလိုက်ပါ။သူကရုပ်ကချောနေလို့နေပေါ့။အေးတော့လို့ဖြစ်နေတယ်ချိုးကြော်ရေး။ဝမ်းမှာ၄ယောက်လာလဲငါတယောက်ပဲထိနေတာပါ။၅ယောက်လာလဲငါတယောက်ပဲထိနေတာမဟုတ်သေးဘူးက။နင်းပြန်လာခါတာရန်တော်တယ်ရောက်လာကျန်ကြောင်းနဲ့နဲ့ကျန်ကြောင်းဟေးကောင်းနေဟုတ်တယ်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 ဝမ်းစစ်ပါဝမ်းနဲ့လည်းဟိုလက်နဲ့လည်းဆိုင်ဟုတ်ပါမှာအောက်ချောင်းအောက်ချောင်းကတိထောက်ပါဟုတ်ကဲ့ပါဗျာနော်ချင်းကြောက်ပြီးအချင်းကြောက်တော့အောက်ချောင်းပြီးဟုတ်ကဲ့ပါဟာဟေးဝေးကြီးနေအေးနမောကြီးသူ့တောင်းမရမယ်ဘုန်းကြီးတော်သူတော်ဘုန်းကြီးသူ့တောင်းမရမယ်ဘုန်းကြီးတရားတော်မကတော့အလဲပဲပါကပလူစားပဲပါကပလူထိုးတာလေကိုကျွတ်မလာကျန်ကြောင်းအိုးအော်နေမလေးချင်းရရောချင်းကိုပြန်ဝင်ရဘူးဘန္တန်လေးစစ်အလဲပဲမှာသိနာမလေးကတော့ပြောပြီနော်အမကတော့စစ်အလဲပဲမှာထိုးတာလေဒီကထိုးတာလေကပ်ဘလူးချုပ်လေးထိုးရလေမလုပ်ပါဘူးဘယ်အောင်ထဲတာချုပ်လေး
Okay, mana tu? Tu Siba. Siba, kan? Okay, cik cik tu buat apa buat ni? Kenapa? โอเคโฮเซบาเอามาได้มาได้มาโอเคเดี๋ยวเราเนาะโอเคดาบี้สะบวยกองตะบวยชื่อบาดีเนาะพวกเราชิงเนี่ยไม่รู้กระทำอะไรก็ไม่ดีปวยกองนี่เราดีอ่ะทุกอย่างเราชื่อบาเนาะปวยกองมันเนี่ยกองด้วยบาเนาะโอเคโฮมาโน่ลูกคนนั้นมีอะไรมีอะไรเจ้ากุ้งซาเต้ยนี่เนาะชื่อว่าลีดีอ่ะลีดีอ่ะมาได้แล้ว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 มาได้
ကျောင်းလာပြီတယ်အာကောင်းလိုက်တယ်ခွင့်ရယ်ကဲပွိုင်းဆိုတယ်မဟုတ်ဘူးကျောင်းရောက်ရှိလို့ဒါပဲမင်္ဂလာပွိုင်းပွိုင်းစစ်ပွိုင်းစစ်ထွက်သွားပြီနော်ချုပ်လေးပါဘုရားဟုတ်ကဲ့ပါဗျာနော်ဘာမှလည်းစီးစီးစုခုနှစ်ခုနှစ်ဆက်ခုနှစ်ရောက်မင်္ဂလာပါနော်ခွင့်ရယ်စားပြီပါလို့နော်ထူတာလေကိုကြီးကထုတ်တာလေကကြီးမပေးတာလေကိုကျန်ကျောင်းကျွန်လီဟိုးအေးအေးအေးကျောင်းကြရရရမိသားရေးရရဘာမှလို့